မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့နိုမာလာရှက်နေမှာထွက်ရှိလာတဲ့သတင်းစာနဲ့ဂျန်နရီကကောင်းလို့ရတဲ့သတင်းတွေနဲ့ကတ်တွန်တွေကိုရွေးချယ်ဖတ်ပြပေးမယ်သတင်းစာဘော်ကဖတ်စာများစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုကျွန်တော်ဟင်းကိုရိုးနဲ့အတူတူကျွန်မစုစုတွေတို့ကတင်ဆက်ပေးတော့မှာပါရှင်ဟုတ်ကဲ့ပါညီမကြီးမျက်နှာဖုံးသတင်းလေးကိုအရင်ဆုံးဖတ်ပြပေးပါအောင်ဗျဟုတ်ကဲ့ပါရှင်ပထမဆုံးရွေးချယ်ထားတဲ့မျက်နှာဖုံးသတင်းကဒီ Daily 11သတင်းစာမှာပါဝင်တဲ့မျက်နှာဖုံးသတင်းလေးကိုဖတ်ပြပေးတော့မှာပါဘယ်လုံငန်းဆိုင်ရာစီမင်းတင်များနဲ့ပတ်သက်၍ပြည်တွင်းဗန်များကဆောင်ရွက်မည့်အစီအစဉ်များပြန်လည်တင်ပြထားပြီးမြမစီပေါ်ရေးဗန်များနဲ့အင်ရှင်မြေဈေးကွက်မထိခိုက်စေရန်ဘိုဘယ်ညွှန်ကြားချက်ဖြင့်လှုပ်ဆောင်မည်ဆိုတဲ့ဒီသတင်းကောင်းစင်လေးပါရှင်။ဟုတ်ကဲ့ပါဒုတိယဖက်ပြပေးမယ့်မျက်နှာဖုံးသတင်းကတော့ဒီ7 Daily မှာပါဝင်တဲ့မျက်နှာဖုံးသတင်းကိုဖက်ပြပေးတော့မှာပါ။မြန်မာအင်အကူအမျိုးသမီးတင်းနှက်ဖြင့်ပြစ်ဒဏ်ခံရသည့်အဆက်များထိုင်းရဲတပ်ဖွဲ့တွေ့ရှိဟုဆိုတဲ့ဒီသတင်းကောင်းစင်လေးပါရှင်။ဟုတ်ကဲ့ပါဒါကတော့ဒီတပ်ခံရတဲ့အမျိုးသမီးရဲ့ဒီမှာတော့ရှာရဲချင်မှာပေါ့နော်ဒီပြက်တက်တဲ့တနက်ကိုအင်ရှင်ဟဗီဒီယိုမှာတွေ့တာရဲ့နောက်ပြီးလို့ရှိရင်ပထမဆုံးဒီကြီးတစ်ချက်ကတခြားအင်ရဲ့ channel ကိုတတ်ထည့်ရဲဆိုတာရဲ့နောက်တစ်ချက်ကကျတော့ဒီအင်ထဲမှာရှိတဲ့ဒီမှန်ပေါင်းတတ်ထည့်ရဲဆိုတာအဲ့ချက်တွေတွေ့ရှိရဲဆိုတော့ရဲကတော့ထုတ်ပြန်ထားတာရှိပါတယ်ဟုတ်ကဲ့ပါနောက်တဲ့သတင်းတစ်ပုဒ်ကရောဟုတ်ကဲ့ပါနောက်ဆုံးဖက်ပြပေးမျက်နှာဖုံးသတင်းကတော့ဒီ Voice Daily မှာပါဝင်တဲ့မျက်နှာဖုံးသတင်းလေးကိုဖက်ပြပေးတော့မှာပါဂျပန်မြန်မာဖက်ဆက်လေးကြောင်းပြန်တက်မိအစီအစဉ်ရဆိုင်ဆိုတဲ့ဒီသတင်းလေးပါရှင်ဟုတ်ကဲ့ပါဒီတဲ့င်းရဆိုလို့ရှိရင်တော့ဒါကဒီအရင်နှစ်တည်းကပေါ့နော်ဂျပန်နိုင်ငံက ANA လေးချောင်းလိုင်းရယ်အခုကျွန်တော်မြန်မာနိုင်ငံရွှေသွန်းတဲ့ကုမ္ပဏီကဒီအုပ်စုတွေကကုမ္ပဏီတစ်ခုရယ်ပေါ့နော်ဒါပူပေါင်းလုပ်ဆောင်မဲ့လေးချောင်းလိုင်းပါဒါကိုအရင်ဆိုးရလက်ထက်ကလင်းဆိုးရလက်ထက်ကလေးကဒါပါမစ်ချတာပြေးပြီးသားဒါပေမဲ့ဘာတွေကြောင်းလဲတော့မသိဘူးပေါ့အခုချိန်ထိလုပ်ငန်းမပေါ်ဆောင်နိုင်ဘဲနဲ့ဒီပြီးခဲ့တဲ့အော်တိုဘာလကုန်ကနောက်ဆုံးဘက်ကနေပြီးတော့ဒီပါမစ်ပြန်အပ်သွားတယ်ဆိုပြီးတော့ကြားရတာပေါ့ဟုတ်ကဲ့ပါကျွန်တော်တို့ဒီအိဒါအဘော်ဖတ်ပြမယ့်အစီအစဉ်မှာဆိုလို့ရှိရင်တော့ကျွန်တော်Daily 11ကအေဒါအပေါ်ကိုရွေးချယ်ထားပါတယ်ဒီမှာဆိုလို့ရှိရင်တော့စေကုံမှုများကိုကြော်လာခြင်းဆိုပြီးတော့အေဒါကကောင်းစင်တင်ထားပါတယ်လူတိုင်းနေတဲ့ဘဝ၌ခက်ခဲကြံ့တန်းသောစေကုံမှုများကိုရင်ဆိုင်ရတတ်သည်တဲ့ထို့အခါအခက်ခဲချို့သည်တဲ့ကြော်လာနိုင်ရန်ခက်ခဲနေတတ်သည်အထူးသဖြင့်ပြည်နိုင်ကြီးအလားအလာများကမိမိဘက်သို့လေးမတာသွားသည့်အခါများတွင်ဖြစ်သည်တဲ့သို့တော်တဲ့ထုံနေထားတဲ့မိမိဘက်၌ရှိမနေသောအခါများတွင်လည်းစန့်ကျင်ကြော်လာရန်မိမိတို့လှုပ်ဆောင်နိုင်သည့်တစုံတရာရှိနေသည်တာတဲ့စေကုံမှုများကိုကြော်လာရန်လိုအပ်သည့်အရာမှာပေတော့အခါမှလက်လျှော့အရှုံးမပေးသည့်စိတ်ထားပဲဖြစ်သည်တဲ့ရင်းစိတ်ထားတာဖွင့်ပြပါကစိတ်ကုံမှုများကိုအနည်းနဲ့အများကြော်လာနိုင်ပြီသာဖြစ်သည်အမှန်တကယ်၌စိတ်ကုံမှုဟုသည်တဲ့တက်ဆိုင်ရာအနေထား၌မိမိတို့ထံမှအကောင်းဆုံးရာကိုဆွဲထုတ်ရန်ဖြစ်သည်စိတ်အေးထား၍ဖြစ်စဉ်ကိုအသေးချာစဉ်းစားရန်လိုသည်တဲ့မြေတိနည်းနည်းမြကြာဆုံးရန်အကြောင်းမရှိဟုသောစိတ်တော်ရာမျိုးဖွင့်ပြလာရန်လိုသည်ဘဝတွင်ပြင်းထန်သည့်အခက်အခဲများနှင့်ပြဿနာများကိုတည်တည်ငြိမ်ငြိမ်ရင်ဆိုင်ရမည်ဖြစ်ပေသည်တဲ့ဒါကတော့ဒီအခက်အခဲတွေကြုံလာလို့ရှိရင်ပေါ့နော်ဒီငြိမ်းနဲ့စိတ်ကိုပြဿနာကိုအဓိကတည်တည်ငြိမ်ငြိမ်ဖြေရှင်းနိုင်ဖို့အဲဒါကအရင်ဆုံးပြောပြထားတာပါဘဝတွင်လူများစုသည်စိတ်ကုံမှုများကိုရှောင်ရှားလိုကြသည်အဘယ်ကြောင့်ဆိုသောကြာရှုံးမှုကိုစိုးရင်ကြောက်ရွံ့သောကြောင့်ဖြစ်သည်စိတ်ကုံမှုများမှထွက်ပြေးခြင်းသည်သာကြာရှုံးခြင်းမည်ဤတဲ့လူတိုင်းကြာရှုံးမှုသည်သာတဲ့မိမိဘယ်နှကြိမ်ကြာရှုံးခဲ့သည်ဟုသည်ထက်တွေ့ရန်မလိုပါဘဝ၌ဘယ်နှကြိမ်ပြန်ထနိုင်ခဲ့သည်ဟုသာအရေးကြီးသည်တဲ့ပထမဒုတိယသို့မဟုတ်အလျှောက်ပြေးရန်မလိုပါတဲ့မိမိဘာသာပြန်ထလျက်မိဘကြောင့်ကြာရှုံးခဲ့သည်ဟုဒီ ਉਹ လေးလာတင်လျက်အပြုသဘောဆောင်တဲ့လာရအတိုင်းရွေလျားရမည်ဖြစ်သည်တဲ့ဘယ်ရာကမိမိရာကြာရှုံးစေသည်ဟုဒီအချက်ကိုနားလဲသဘောပေါက်ခြင်းသည်စိန်ခေါမှုဟာကြော်လွားရန်နီးလန်းကိုသဘောပေါက်သွားခြင်းမည်ဖြစ်သည်တဲ့ပြီးမှတဆင်ချင်းတက်သွားရန်လိုတယ်တဲ့တဆင်ချင်းတက်နေစဉ်အတွင်းမိမိအနေဖြင့်စိန်ခေါမှုကိုကြော်လွားနိုင်မည်ဟုဒီယုံကြည်ချက်ပိုရပိုရဖွံ့ဖြိုးလာနိုင်ပါသည်ဆိုပြီးဒီမှာရေးသားထားပါတယ်လူများအနေဖြင့်နေ့စဉ်နေ့တိုင်းစိန်ခေါမှုအမျိုးမျိုးကိုကြော်လွားနေရသည်ယင်းတွင်အခက်အခဲဆုံးအပိုင်းမှာလည်းမိမိရဲ့စိတ်မိုင်းဆိုင်ရာတည်ငြိမ်မှုကိုထိန်းထားနိုင်ရဖြစ်ပါတယ်။စိတ်ထဲနဲ့ယုံကြည်မှုဥစ္စာမရရှိပဲစိတ်ကောင်းမှုများကိုကြော်လိုက်ရခက်ခဲပါတယ်။အဆိုးဆုံးကိုမတွေ့ပဲအကောင်းဆုံးကိုသာတွေ့ရပေမယ့်ဘဝတွင်အောင်မြင်တော်သူများဒီအစိတ်သက်မကြဘဲဘဝရဲ့အခက်အခဲတွေ့ကြုံများကိုအနာဂတ်တွင်စိတ်ကောင်းမှုများကြော်လိုက်ရင်ကောင်းမွန်စွာအသုံးချတတ်ခဲ့ကြပါတယ်။ဒီလိုမျိုးဆိုပြမှုဘဝ၌အောင်မြင်သူတို့ဖြစ်လာအောင်အခက်အခဲများကိုကြော်လိုက်နိုင်သူတို့ပြောတတ်သည့်လက်သုံးစကားမှာဘာမှမဆိုဖြစ်နိုင်တဲ့ဟူ၍သာဖြစ်ပါကြောင်းDaily 11ကဖော်ပြလိုက်ပါတယ်ဆိုပြီးတော့အိတာကကြီးသားထားပါတယ်ဒါကတော့ဘဝမှာဘယ်နှကြိမ်ကြာရှုံးကြာရှုံးပါနော်အဓိကပြန်ထနိုင်မှုပြဿနာကိုရှင်းရှင်းလင်းလင်းနဲ့တည်တည်ငြိမ်ငြိမ်ရင်ဆိုင်ဖြေရှင်းဖို့တော့ကိုအိတာကဒီစိတ်ခွန်အားရတဲ့ကိုဟိုရေးသားထားတဲ့အိတာအပေါ်လေးဖြစ်ပါတယ်ဗျဟုတ်ကဲ့ပါကိုဘာပထမဆုံးဖက်ပြပေးမယ်ဒီသတင်းလေးရတော့ပေါ့နော်ဒီ Daily 11သတင်းစာမှာပါဝင်တဲ့သတင်းတစ်ပုဒ်ကိုဖက်ပြပေးတော့မှာပါရခိုင်ပြည်နယ်နေဆက်ဆန်စီရိုးကိုနိုင်ငံတကာဆန်ရှင်ဆန်နှုန်းနဲ့အညီကာယံရံနဲ့ဒေသအတွင်းဖျော်ဖြွေးလုပ်ငန်းများအတွက်တရုတ်အကူအညီပေးမည်ဆိုတဲ့ဒီသတင်းလေးကိုဖတ်ပြပေးတော့မှာပါ။ရခိုင်ပြည်နယ်နေဆက်ချန်စင်ရုပ်ကိုနိုင်ငံတကာဆန်ရှင်ဆန်နှုန်းတွေနဲ့အညီကာယံရံနဲ့ဒေသအတွင်းဖျော်ဖြွေးလုပ်ငန်းများအတွက်တရုတ်နိုင်ငံ China ASEAN Economic and Cultural Association ဖွဲ့ကအကူအညီပေးမည်ဖြစ်ကြောင်းပြောကြားထားပါတယ်။
အဆိုပါ China ASEAN Economic and Cultural Association အဖွဲ့အနေဖြင့်မြန်မာနိုင်ငံမှာဟင်းသာ Eagle Company နဲ့ပူးပေါင်းရေးနိုဝင်ဘာလ 9 ရက်တွင်စစ်တွေမြို့သို့ရောက်ရှိလာပြီးရခိုင်ပြည်နယ်လက်တော်ကထားရခိုင်ပြည်နယ်အစိုးရအဖွဲ့စစ်တွေမြို့မှမျိုးမိမှုဖြစ်တွင်တွေ့ဆုံခဲ့ပြီးအကူအညီပေးရေးကိစ္စများကိုဆွေးနွေးခဲ့ကြောင်းသိရပါတယ် ရင်းနှီးပတ်သက်ပြီးဟင်းသာအေဂရီကုမ္ပဏီမှအုတ်ရှုံးမှုဒါရိုက်တာဒေါ်နွေနွေအေးကရခိုင်ပြည်နယ်နဲ့ပတ်သက်လို့အခုရင်ဆိုင်နေရတဲ့ပြဿနာပေါ်မှာသိရှင်းတာကိုလာရောက်လည်လာတာဖြစ်တဲ့အခုလာတဲ့အေးတီတော်တွေကလူမှုရေးနဲ့စီးပွားရေးယဉ်ကျေးမှုဆိုင်ရာဥက္ကဋ္ဌကြီးနဲ့အဖွဲ့ဝင်တွေဖြစ်ပါတယ်အဖွဲ့ဟာရခိုင်ပြည်နယ်အမျိုးသားရေးနဲ့ပတ်သက်လို့ဖြစ်ပေါ်နေတဲ့ကိစ
ဒီနေ့ကတော့ဒီအရင်နှစ်တဲကပေါ့နော်ကျွန်မနိုင်ငံကအေရနှစ်တဲကဒီဒေးလီအလေဗန်သတင်းစာမှာပါဝင်တဲ့မျက်နှာဖုံးသတင်းလေးကိုဖွင့်ပြမှုဆိုင်ရာတွေအတွက်ရောအားလုံးကိုဖြည့်ဆည်းပေးမှာဖြစ်ပါတယ်။ ဆီလီယန်နေမှာနိုင်ငံတော်အကြီးအကဲတွေနဲ့တွေ့ဆုံပြီးအချိန်နဲ့တပြည်းညီအမြန်ဆုံးဆောင်ရွက်သွားမှာပါ။နိုင်ငံတကာစစ်မီလုံခြုံရေးရှိရာတဲ့နှိပညာတွေတုံပြီးလှုပ်ဆောင်တော့ဖို့ရှိပါတယ်။ခြံစည်ရိုးကအနေအဆအဆုံးအထိကူညီပေးဖို့စီစဉ်ထားပါတယ်။နှိပညာနဲ့လည်းပံ့ပိုးသွားမှာဖြစ်ပါတယ်ဟုပြောကြားထားပါတယ်။ အခုဖြစ်နေတဲ့ကိစ္စထက်အရေးကြီးတဲ့ကိစ္စဆိုတာကျွန်တော်တို့နိုင်ငံမှာမရှိတော့ပါဘူး။အခုအစည်းအဝေးတွေနဲ့အခုလိုမျိုးလာရောက်ပြီးကူညီပေးမည်ဆိုတဲ့စကားကြားသည့်အတွက်လွန်စွာဝမ်းသာပါတယ်။ကျွန်တော်တို့ဘက်ကလည်းလိုအပ်တာရှိတာတွေကိုကူညီဖို့အသင့်သင့်ရှိပါတယ်။လိုအပ်ချက်တွေကအများကြီးရှိနေပါတယ်။တရုတ်နိုင်ငံနဲ့တရုတ်ပြည်သူတွေဆိုတာကျွန်တော်တို့နဲ့မစိမ့်ပါဘူး။ကျွန်တော်တို့နိ
ကျွန်တော်တို့ကနေဆေးဥကြတတ်မှတ်ပေးရင်အနည်းဆုံးအခကျင်းဝင်တတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီတန်တင်ပြထားကြောင်းပီအရီတိုင်းရေလုတ်သားတတ်မှတ်ကဥက္ကဋ္ဌဦးတည်မြင့်ကပြောကြားတဲ့ဆိုဒီမှာရေးသားထားပါတယ်ရေလုတ်သားစံအုပ်အောက်ရှိတဲ့လုပ်ငန်းဝင်မှာလည်းထိခိုက်နေတာအသက်သေဆုံးမှုတွေရှိပါကအနည်းဆုံးအခကျင်းဝင်ဥရိယအကျုံးဝင်တဲ့အတွက်ဥပဒေကာကွယ်မန်နေဂျင်းဖြစ်တဲ့ဖြင
ပြင်းရှင်းပြဖို့တောင်းဆိုပါတယ်စံငါးဦးောက်ရှိတဲ့လုပ်ငန်းကလောဒမားတွေနှစ်နာမှုအတွက်ဥပဒေကောက်ွယ်လိုချင်ပါတယ်ဆိုပြီးဒီမှာရေးသားထားပါတယ်ဒါကတော့လောဒမားတွေစံငါးဦးောက်လောဒမားဆိုလို့ရှိရင်ဒီနေတော့ခကျင်းကမှာအကြောင်းမျိုးဆိုပြောထားတယ်အဲ့ဒါကြောင့်တော့ဒီလောဒမားတွေရဲ့တကယ်ထိခိုက်နေတာမျိုးတွေဖြစ်လာတဲ့အခါဒီဥပဒေရဲ့ကောက်ွယ်မရတာကိုတို့ကအဓိကတောင်းဆိုတာပါနော်ပြင်းန
lo da kan da che ko shaw cha mi phit chaung myo da sin ne song kha jin wet tam mai sa ya company ga lo thama ko sa le u wen so ga october la ma pyo cha tha ba de de ne song kha jin wet ne 3600 so da le lat shi yee lo da tu ta ni lo wa ga 9000 nong ya shi do chaung lo kha la da paw a nyam paw mo ma shi do le lo ngan ngwen de ma thi ga nit na a tat te so mu le ne pat tat pi lo di u pa de ya ka kwe manager phit chaung ARE time ရေလောသားသမဂ္ဂဥဒိမင်ကပြောပါလေတဲ့ဒီမှာဥဒိမင်ပြောတာကိုရေးသားထားတာလေးကဘယ်လိုလဲဆိုတော့လူတယောက်တည်လို့တဲ့2000ပေးတာအခေါင်းပို့တော်မရှိပါဘူးတဲ့အလောသမားဆုံရှုံမှုတွေရှိနေတဲ့အတွက်15ဦးအထက်လုံသားသတ်မှတ်ချက်ကိုရှော့ချပေးစေချင်ပါတယ်အော်တိုဘာလကရေလောသားတဦးနိုင်ရုံကျိုးသွားတယ်အလောသမား10ဦးပဲရှိတော့လုံမရှင်ကအလောသမားကိုညွှန်ကြားမှုခေါ်တာတော့မလာဘူးဘာလို့လဲဆိုတော့ဥဒိမာတဲ့15ဦးအထက်ပဲရှိတယ်ဟိုဥဒိအထက်မှာပေါ့နော်ဥဒိမာ15ဦးအထက်ပဲရှိတဲ့လုံသားပဲအကျုံးဝင်နေတော့ပြုံးမဆိုင်ဘူးဆိုရင်ဒီမှာပြောထားပါတယ်2019ခုနှစ်စပြီးတော့ဒီတလမှာတဲ့ရေလောသားထိခိုက်ညံ့မှုတည်ဆုံးမှုသုံးမှုခန့်ကိုရေလောသားသမဂ္ဂအနေနဲ့ဖြည့်ရှင်းပေးနေရကြောင်းဒီဥက္ကဋ္ဌကပြောကြားထားပါတယ်ကျွန်တော်တို့အလို့သမားသတ်မှတ်ချက်ကိုတဲ့ရှော့ချပေးဖို့ကိုတင်ပြထားပါတယ်အနည်းဆုံးအခါကျင်းဝယ်သတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီကအမိန့်ကြေညာစာအမှတ်တင်ပြစာ2015နဲ့ထုတ်ပြန်ကြေညာခဲ့ပါတယ်ကြေညာချက်မှာတဲ့အနည်းဆုံးအခါကျင်းဝယ်နှုံနှောင်းကိုနေရာဒေသလုပ်ငန်းနဲ့အမျိုးအစားမခွဲခြားပဲတနနိုင်ငံလို့တပင်းကြီးသတ်မှတ်ရင်တနအိုင်ရင်ကျက်450နှုန်းဖြင့်အလုပ်ချိန်8နာရီအတွက်
ဒီတရက်စာကိုဒီကြက်3600တော့တက်မှတ်ခဲ့ပါတယ်ရှင်ဒီမှာရေးသားထားပါတယ်ဟုတ်ကဲ့ပါရှင်နောက်ဆုံးဖတ်ပြမယ့်သတင်းကတော့ဒီ7 ဒေလီမှာပါဝင်တဲ့သတင်းတွေကိုဖတ်ပြပေးတော့မှာပါအခြေခံပညာကြောင်များမြို့နယ်ပညာရေးမှုရုံးများတွင် ပွင့်လင်းသပင်လက်မဲ့စာအုပ်စာတန်းနဲ့ဝတ်စုံများမယောင်ချရင်အခြေခံပညာဦးစီးဌာနကနိုဝင်ဘာလ1ရက်နေ့ရွှေဆွေးဖြင့်ညွှန်ကြားချက်ထုတ်ပြန်ထားပါတယ်အခြေခံပညာဦးစီးဌာနသည်ကျောင်းနယ်ရေးကလေးငယ်တိုင်းကျောင်းတက်နိုင်ရန်မူလာထဲမှထပ်တန်းအထိအခမဲ့ပညာရေးစနစ်ဖြင့်ဆောင်ရွက်နေတာကျောင်းသားကျောင်းသူများကျောင်းသားမိဖများပြည်သူများထံမှငွေကြေးမကောက်ခံရန်လက်ဆောင်ပေးစေလက်မခံရန်နဲ့ဝန်ထုံးဝန်
the popo who she can be nya uzitana, Kadanyan Jai Musho, Doctor Aunaisuga, Yosu Tabari. A chicken binya uzitana, Nyanja Shaya, Pulan the Bin Lamamia, South Sademiane, West Somia, Yangsha Chimia Bulogan, Dine Dine, Bini Binya Mu Yumia, Kaya Binya Mu Yumia, Nuemala Shaya doing, she can binya Jamiane, Muni Binya Mu Yumia, though Tessin Nyanja Tara Pipari. အရင်ကလေးကငွေကြေးမကောက်ဖို့ចောင်းသားတွေကိုဝန်ထုံးဝင်ဖို့ဖြစ်စေတဲ့ကိစ္စတွေမလုပ်ဖို့ရုံချိုအချိန်ခံပညာဦးစီးဌာနကညွှန်ကြားထားတာရှိပါတယ်။အခုကထက်ပြီးဒါတွေကိုရောင်းချတာတွေမလုပ်ဖို့ညွှန်ကြားတာပါ။ရုံချိုကညွှန်ကြားဆက်တိုင်းတိုင်းဒေသကြီးပညာရေးမှုယုံကចောင်းတွေကိုအစဉ်စဉ်ညွှန်ကြားထားတဲ့ဟုစကိုင်းတိုင်းဒေသကြီးပညာရေးမှုယုံစီမံဌာနဒူးစီမှုဦးစန်းလွင်ကပြောကြားထားပါတယ်။အချိန
ဒီအရင်နှစ်တဲကပေါ့နော်အကျွန်မနိုင်ငံကအေရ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 နှစ်တဲကပေ
ဒီလိုမျိုးလုံနေတာရှိတယ်ဒီလိုမျိုးဟိုညာကြဆက်တွေထုတ်ပြန်ထားတယ်ဒီလိုမျိုးထုတ်ပြန်ထားရတဲ့ဒီဆရာမကြီးတူဦးကပေါ့နော်ဒီညာကြဆက်ကိုဖောက်ဖြတ်တဲ့အတွက်ဒီလိုတူနေနဲ့ဒီတာဝန်ကရစေအထိဟိုပညာရေးဝန်ကြီးဌာနပေါ့နော်အဲ့လိုမျိုးလုံဆောင်ခဲ့တဲ့အပိုင်းတွေရှိပါတယ်ရှင့်ဟုတ်ကဲ့ပါကျွန်တော်တို့စီတဲ့ဒီကတ်တုံးဖောက်ပြမယ်အစီအစဉ်ကိုရရှိလာပြီဖြစ်ပါတယ
3 ဆိုတာပူတယ်မရှိဘူးကွဲတဲ့ဆိုပြီးတော့ပြောတယ်အဲ့ဒါဟိုကစွကြံတဲ့သူကပြန်ပြောတာဟုတ်ကဲ့တဲ့ဂရိတွေဒါအရန်ပုံနေရပါဆရာတဲ့ဒါကတော့လက်ရှိကျွန်တော်တို့နိုင်ငံရဲ့ဒီအခြေအနေကိုကတ်တုန်းဆရာထင်းလင်းကျော်ကတရုတ်ဖော်ထားတာဖြစ်ပါတယ်ဒီကတ်တုန်းလေးနဲ့ပဲကျွန်တော်တို့ရဲ့သတင်းစာဘက်က project များဆီတွေကိုဒီမှာရန်နာလိုက်ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်